ီတော့ငွေစီခြင်း ਨੇ အ ਨੇ ဆုံးနောက်မှဖြစ်ပြန်ရောက်မယ်ဆိုတော့လက်ကီတော့ပေါ့ပေါ့ဝန်နိုင်တာပဲဆိုတော့ဒါကကျွန်တော်ကဟိုဘယ်လိုမှပြိသက်နေရတွေးပြရဆိုတော့ဟုတ်ကြမှာဝယ်မယ်ဆိုလို့ရှိရင်အရန်တန်တယ်မင်းမပင်မအောင်လားမပင်မအောင်ဘာဖြစ်လို့အမကပီကြီးကိုစားလို့အားရှိနေအဲ့တော့မှလုံးဝမပင်မအောင်ဆရာမတခါဝယ်ပြီးပြီဆိုတော့ねဒီ quality နဲ့ဒီလက်ရာနဲ့ဒီပြန်ရရှိတဲ့အကျိုးကျေးဇူးတွေပေါ့အယောင်လဲကိစ္စတွေမှာလည်းအဆင်ပြေတဲ့အတွက်ကြောင့်လို့ကျွန်တော်ထင်ပါတယ်ကျွန်တော်ဒီနေ့ကပသိမ်မြို့မှာရှိတဲ့စိန်တဲကြောက်တဲ့ချစ်သူတွေအတွက်ကျွန်တော် lucky time မြန်မာကနေပြီးတော့ဒီအထူး short ဈေးတွေပြော promotion တွေ lucky draw တွေအများကြီးနဲ့ကျွန်တော်ဒီပသိမ်မြို့မှာပသိမ်မြို့ ocean supermarket မှာကျွန်တော် promotion area မှာဈေးရောင်းပွဲတော့လာလုပ်ပေးနေတာဖြစ်ပါတယ်ခင်ဗျာဟုတ်အမတို့ကအခုက50ရာခိုင်နှုန်းပေါ့နော်50ရာခိုင်နှုန်းအထူး discount အပြည့်ကို35,000မိသားကတ်ဆမဲရဲ့နောက်ပြီးတော့ဟိုပါနော်ဆိုတော့စိုက်ကယ်ဆယ်စီပြီးလို့ရှိလို့ရှိရင် electronic ပစ္စည်းတွေချက်ချင်းယူချက်ချင်းဝယ်ချက်ချင်းနိုင်ချက်ချင်းပေါက်အစီအစဉ်ပေါ့နော်အဲ့ဒီအစီအစဉ်ကိုထည့်သွင်းပေးထားပါတယ်နောက်ပြီးတော့အမားတို့ကဒီနေ့ကပထမဆုံးနေ့ပေါ့3ရက်ပဲကျင်းပမှာပါ5ရက်နဲ့မားမှာဆိုလို့လေအမားတို့ကအများကြီး5ရက်ကျင်းပနေရဲဆိုတော့မဟုတ်ပါဘူးအမားတို့2ရက်နေ့နောက်ဆုံးမှာပေါ့မနက်ဖြန်ရဲ့တပတ်ခါရဲ့ပေါ့နော်2ရက်ပဲကျန်မှာတော့ရဲ့ပေါ့နော်ဆိုတော့အမြန်ပတိုင်ရအချစ်တွေကိုပြေးလာလာခဲ့ဖို့ဖိတ်ခေါ်ပါတယ်ပတိုင်ရအချစ်တွေကလည်းတာဝန်ကြီးတယ်မိုးလင်းနာနဲ့အပြေးလာကြတာလုံးဝဟိုဒီနေ့ဆိုလို့ရှိရင်လည်းလိုပဲဟိုမိုးလင်းနေရပါတော့တိတ်တိတ်တို့အားပေးကြတဲ့အတွက်ကိုလည်းကျေးဇူးအများကြီးတင်ပါတယ်လို့အမပြောချင်ပါတယ်ဟုတ်ပြောပါတယ်ပထမဆုံးအနေနဲ့ကျွန်တော်ဒီအမှုပညာရှင်တွေနဲ့ဒီပရိသတ်တွေကိုပြေဆုံးပေးရဒီ lucky night မှုမြန်မာအောင်လည်းကျေးဇူးအများကြီးတင်ပါတယ်ဒါကဒီပသိမ်မြို့မှာရှိတဲ့မိဘပြည်သူတွေပျော်ရွှင်အောင်ဒါ lucky night မှုရဲ့အစီအစဉ်လေးတွေထည့်သွင်းပေးတာဖြစ်ပုံဖြစ်တယ်ပေါ့နော်ဒါ lucky night မှုကဒီcustomer အမာဂန်တွေကလည်းအများကြီးရှိပြီးသားပဲကျွန်တော်တို့ပါလာတီဖြစ်စေမပါလာတီဖြစ်စေဝယ်ယူတဲ့ customer တွေကအများကြီးပဲဆိုတော့ကျွန်တော်တို့နဲ့ဒီပသိမ်မြို့မှာရှင်မိဘပြည်သူတွေကိုတသက်ဖြောပြေးလို့ရအောင်ကျွန်တော်တို့ဒီပသိမ်မြို့အလဲဖိတ်ခေါ်ရတဲ့ကြောင့်မှအမောင်လေးကျေးဇူးအများကြီးပဲတင်ပါတယ်ဟိုလူကိုယ်တိုင်ဆိုင်ကိုမလာရောက်နိုင်အောင်ဆိုပြီးရှင်နေကျွန်တော်တို့ဒီပွဲကျင်းပနေတဲ့ပြုလုပ်တဲ့ကာလမှာမနေ့ဆန်နိုင်ရနေပြီးည7:00နာရီအထိ live stream တွေလည်းတောက်လျှောက်လွှင့်ထားပေးပါတယ်အကယ်လို့ live stream ကနေဝယ်ယူမယ်ဆိုလို့ရှင်နေဒီ promotion တွေ lucky draw တွေကိုခံစားခွင့်ရရှိမှာဖြစ်ပါတယ်ခင်ဗျာနံပါတ်1အချက်ကစေတနာကောင်းတယ်ပေါ့နော်နံပါတ်စတစ်ကစေတနာပေါ့နှစ်ကသူ့ရဲ့ပစ္စည်း quality ပါဒါ lucky time မှာဝယ်ဘူးတဲ့သူတိုင်းသိကြပါတယ်ပစ္စည်းအရင်များတယ်ပေါ့နော်ပစ္စည်းကတဏီယာထဲမှာရွေးချယ်စရာကလက်ဆော့ဆိုလည်းအများကြီးဆွဲကြိုးဆိုလည်းအများကြီး nugget ဆိုလည်းအများကြီးပဲလေတကယ်ဆိုင်ထဲမှာဝယ်ယူမယ်ဆိုလို့ရှိရင်တော့ဘူးကြော်ပြောသလိုပေါ့မနေ့ထက်ကနေဝင်သွားလိုက်ညနေကြီးထွက်နိုင်ချိန်မှာထွက်နိုင်တော့ဘာလို့ဆိုတော့ပစ္စည်းရဲ့ရွေးစရာတအားရွေးချယ်မှုအမျိုးပေါင်းတအားစုံနေတာဒါ lucky time မှာအားသာချက်ပြီးတော့ပစ္စည်းရဲ့ qualityခတ်လုတ်ထားတဲ့အထည်တွေကိုကြည့်မယ်ဆိုလို့ရှိရင်တသက်ရက်ရက်လေးကိုခတ်လုတ်ထားတာကိုတွေ့ရတယ်ကျွန်တော်တို့ပုံမှန်ရောင်းတန်းပုံစံမျိုးတော့မဟုတ်ဘူးတကယ်တော့ order အထည်လိုမျိုးလက်ရအရန်တက်ရက်တာကိုဒါ lucky time မှာဝယ်ယူတဲ့ customer တိုင်းသိကြမှာပါစိန်တဲကိုနားလေတက်ကြွတဲ့သူတိုင်းလည်းသိရှိကြမှာလို့ထင်ပါတယ်ဒါ lucky time ရဲ့အတားချက်ပေါ့နော် customer တစ်ခါဝယ်ပြီးပြီဆိုတော့ねဒီ quality နဲ့ဒီလက်ရနဲ့ဒီပြန်ရရှိတဲ့အကျိုးကျေးဇူးတွေပေါ့အယောင်လဲကိစ္စတွေမှာလည်းအဆင်ပြေတဲ့အတွက်ကြောင့်လို့ကျွန်တော်ထင်ပါတယ်ခင်ဗျာဟုတ်လေးရအရန်သဘောကောင်းတယ်ဟုတ်ရပါတယ်မှာဟိုဟာဗာလဲအရန်ဟိုပေါ့နော်ဟိုအဆင်ပြေရပေါ့နော်ဟိုလိုပြောမလဲဟိုပြိသက်တွေနဲ့လည်းနည်းနည်းတွေ့တွေ့အဲ့လိုမျိုးလေးမားတို့ကတော့အဓိကပေါ့နော်ပြိသက်တွေကိုပြိသက်တွေနဲ့တွဲဆုံပြီးကျင်တာလေဟိုအဲ့ဒီအတွက်ကိုမလေးတို့ဒါဖိတ်ကိုရဖြစ်တဲ့အတွက်ပေါ့နော်ဖိတ်ကိုရကျင်တဲ့မောင်ပြိသက်ကလည်းများတယ်လာလာမေးတယ်ဘယ်နေ့ဘယ်နေ့လာမဲဆိုလာမေးတယ်မက်ဆေ့ချာတွေလာမေးကြတယ်အဲ့လိုမျိုးပြောပြရတယ်အဲ့ဒါလာမှာပါလို့ကျွန်တော်တို့ lucky time မို့နဲ့ကျွန်တော်တို့မန္တလေးလေးလာအောင်မယ်ပြင်ဦးနေလည်းလာအောင်မယ်ဟုတ်တယ်ပြင်ဦးနေကမိဘပြည်သူတွေလည်းတွေ့အောင်မယ်အကောင်းဆုံးအတန်ဆုံး promotion တွေကိုကျွန်တော်တို့တစ်ခါတည်း lucky time မို့မြန်မာသူယူဆောင်လာမှာဖြစ်ပါတယ်ဟုတ်ကျွန်တော်တို့က lucky time မို့ရဲ့ lucky draw အစီအစဉ်ကဘယ်အားသာချက်ရှိလဲဆိုတဲ့အခါကျတော့ကျွန်တော်တို့ lucky draw ကိုနော်တစ်ခါတည်းထည့်ထားပြီးတာနဲ့ဘာလို့ပေါ့မလဲဆိုတော့ပြောစရာမလိုတစ်ခါတည်းနိုင်တစ်ခါတည်းယူတစ်ခါတည်းဒီမှာမဲလေးတွေတစ်ခါတည်းကျွန်တော်စီစဉ်နားပြီးတာဟုတ်အဲ့ဒီရပစ္စည်းတွေတစ်ခါတည်းဟိုအဲယူဝါရုံပဲဖြစ်ပါတယ်ဟိုအဲ့တော့ဒါဒီ lucky draw ရဲ့လူတိုင်းကကစားမနိုင်လို့ရှိရင်ချက်ချင်းအဖြေထွက်ချင်ကြတာဒါ lucky time မှာအားသာချက်ပါဆိုင်ငယ်ပေါက်နဲ့ဆိုင်ငယ်ချက်ချင်းယူဝါလိုက်အဲ့လိုမျိုးလောက်ထားပါလေ
အဲဒီနေ့ပထမဆုံးနေ့မှာဒီနေ့လက်စိတ်ပစ္စည်းတွေပေါက်တာများတယ်ကျွန်တော်တက်ချီလေးသွားတော့ဆိုလို့ရှိရင်ကျွန်တော်သွားရရမှာလဲစိုင်ကယ်ရော iPhone 50 ရောတခါလဲပေါက်သွားတဲ့လူတွေကျွန်တော်မှာကြံသေးတယ်ဟုတ်တယ်အများကြီးကြံသေးတယ်မဲကလေအများကြီးပါလာတာကျွန်တော်ကတမျိုးတမျိုးတိုင်းမှာအများကြီးယူလာပေးတာဆိုတဲ့ခါကျတော့ကျွန်တော်ရှိမှာကျွန်တော်ပေါက်စီကျွန်တော်အတင်းကျွန်တော်ကရင်ခုန်နေပေးနာနေတက်ချီလေးမှာလည်းကိုယ်တိုင်ပေးရတာကိုအဲမဲပေါက်မဲတွေတခါလဲမိဘပြည်သူတွေဝယ်ပြီးတခါလဲအိမ်ပြန်မျိုးအဲအဲ့ဒါနဲ့ပြန်ဝိုင်းအောင်မယ်ဆိုတော့ပြောဖို့ကောင်းနေလေကိုလည်းပြောရှင်းမှုချင်းခံစားရတယ်ဆိုတော့ဒီလက်ကေတို့အစီအစဉ်ကလည်းအရင်ကောင်းမှုနဲ့စီစဉ်တခုပါတော့။တို့ကတပွဲနဲ့တပွဲဒီဇိုင်းလုံးဝမထက်စရာအမကအဲတပွဲနဲ့တပွဲကိုပေါ့နော်ဟိုပစ္စည်းတစ်ခုကိုအမဖောက်တယ်။အမအကျင့်ပေါ့နော်ဟိုပစ္စည်းတစ်ခုကိုအမဟိုဘယ်လိုပြောမလဲဟိုဒီဇိုင်းတစ်မျိုးကိုဟိုယူနစ်ပုံစံမျိုးလေးလုပ်ပေးထားတယ်တပွဲနဲ့တပွဲကိုလုံးဝမတူစရာနောက်ပြီးတော့အမတို့ဒီပွဲကနေပြီးတော့ယူလာတဲ့ပစ္စည်းကိုနောက်ပွဲမှာဒီတိုင်းပဲမဟုတ်ဘူး။ပစ္စည်းကအမ production ကအမတို့ကနေ့တိုင်းထွက်နေတာထွက်နေရဆိုတော့ပစ္စည်းအသစ်တွေကိုတပွဲနဲ့စမ်းသက်တဲ့အတွက်ကိုအရင်ကကြိုက်ကြရအမဆိုလို့ရှင်ဘီကုတ်ကအစနောက်လာအောင်မယ်အမဒီဇိုင်းအသစ်တွေအများကြီးထွင်လာအမအဲ့လိုထွင်ရတာကြိုက်တာသူများနဲ့မတူတာကိုအမလောက်ရတာပူကြိုက်တယ်အဲ့ဒါအရင်နဲ့အမအကျင်ပေါ့နော်ဖိုးသေးရွှေပုံနာလမ်းမှာဖွင့်တဲ့အချိန်အေးရွှေပုံနာလမ်းအောက်လမ်းပေါ့စိုက်သေးသေးလေးဖွင့်တဲ့အချိန်တွေကအားပေးတဲ့ customer ဖြစ်နေအဲ့တော့အရန်ဟိုကအဲ့လိုမျိုးယုံကြည်ချက်အရင်ကြာပြီတော့ကြာပြီဖြစ်တဲ့ကဆမ်းမတယောက်ကဆမ်းနှစ်လောက်ရှိပြီဒီအချိန်ဒီပသိမျိုးမှာလာဖွင့်တဲ့အချိန်မှာသူမျိုးလာဖွင့်တဲ့အချိန်မှာသူချက်ချင်းပဲပထမဦးဆုံးရက်မှာနေအကြီးကိုအကြီးလာဝယ်တယ်ဆိုတော့ဒါဘယ်လောက်စောင့်နေလဲဆိုတာအဲ့လိုမျိုးနော်အဲ့လိုမျိုးယုံကြည်ချက်ရှိရဲ့အချက်တွေရှိရဲ့အတွက်အမအရန်ပီတိဖြစ်ရတယ်အရန်ကိုအားရှိရဲ့ပေါ့နော်အဲ့ကြောင့်အမဒီလုံးဝအမကိုသူများရဲ့မင်းမပင်မန်းဘူးလားမပင်မန်းဘူးပေါ့ပြည့်စုံအမကပီတိကိုစားပြီးအားရှိတယ်အဲ့ကြောင့်အမလုံးဝမပင်မန်းဘူးဟိုအမဆိုလို့ရှိရင်တာချီလေးကပြန်လာပြီးတော့တည့်ရက်ပဲနားရဲ့နောက်ရက်ဒီပသိမ်ကိုပြန်ဆင်းလာရတာလေဒါပေမဲ့အခုဒီပသိမ်ပြီးရင်လည်းမတော့ထပ်ပြီးတော့ခြေတက်မဲ့မျိုးရှိပါတယ်ဟိုပြင်းဝင်လာပါမယ်ပြင်းဝင်ပြီးမန္တလေးဆက်မန္တလေးအဲ့လိုမျိုးဇက်တိုက်ပေါ့နော်အမတို့ကဒီဒိုင်ထူးဆက်ကိုအမတို့ကသွားတဲ့နယ်တိုင်းကိုတည်လာတယ်အခုလည်းပါလာတယ်ချက်ချင်းဝယ်ချက်ချင်းဆက်ပေးလိုက်တယ်အမတို့စိတ်ဆက်ချက်ထုတ်ပေးလိုက်တယ်အဲ့ဒါဒီကမ္ဘာ top 3ထဲမှာပါတယ်ဒီဆက်ကပေါ့နော် 99.9% မှန်တဲ့ဆက်အဲ့ဒီတော့ကို customer အဲ့ဒါလည်းကြိုက်ကြတယ်တို့တွေကခချင်းဝယ်ပြီးလို့ရတယ် certificate ခါလဲထုတ်ပေးလိုက်တော့အဲဆိုတော့အမတို့မှာရွှေဆိုလဲလို့ပဲအမကဟိုပရင်ကထွက်လာပြီးလို့ရှိရင်တခါမထွက်ခင်ပရင်ကိုပေးလို့ရှိရင်တခါအဲ့လိုမျိုးရွှေကိုလဲစမ်းတာဟိုရေပြည့်မိတဲ့ဟာကိုပဲအမတို့ကစိုက်မတော့နောက်တစ်ခုအမရဲ့ဟိုကဘာလဲဆိုလို့ရှိရင်ပစ္စည်းတစ်ခုခတ်တယ်ဆိုရင်ကိုဝတ်တဲ့ပုံစံမျိုးကိုအမခတ်တာလုံးဝကိုဝတ်မဲ့ဟာလိုမျိုးဖြစ်မှာပဲစိုက်ပေါ်တင်တာအမမဆိုလို့ရှိရင်အမဒီလုံးဝလက်မခံဘူး။ဟိုမကြိုက်အမမကြိုက်လို့ဆိုပြန်ဖြတ်ခိုင်းတာ။အဲအဲ့လိုမျိုးပေါ့နော်။ဒါကိုယ့်ရဲ့စေတနာရောင်ပြန်ဟတ်တယ်လို့ပြောရမှာပေါ့နော်။အဲကြောင့်မလို့အချစ်တရားလည်းကြိုက်ပါတယ်။အကောလုံးပစ္စည်းလာအလဲတော့မရှိဘူး။အလဲစီလို့လုပ်ပေးတာတော့အလဲတော့မရှိထက်ထက်ဝယ်တာတွေပဲများတယ်။စိန်တယ်ဝယ်ယူမယ်သူတို့တွေးရဆိုလို့ရှိရင်ကျွန်တော်တို့အခုချိန်ဝယ်သေးခြင်းနဲ့ promotion နေပြီးတော့ဝယ်သေးခြင်းတာပေါ့နော်။ promotion ကာလတွေပြီးသွားလို့ရှိရင်ကျွန်တော်တို့ကပုံမှန်စည်းတိုင်းပြန်ဖြတ်သွားမှာပေါ့။ဆိုတဲ့အခါကျတော့ဝယ်ယူမယ်ဆိုလို့ရှိရင်အခုတည်းဝယ်ယူလာလိုက်ပါနေနေတွေးနေရဆိုတော့မှဝယ်ရလိုက်ပြီးတော့မှပြန်ရောင်းတော့လဲတာကိုကြိုက်တာလုပ်လို့ရလေဆိုတော့ promotion ကအခွင့်အရေးရတော့ဝယ်သင့်တယ်ပေါ့နော်အခုချိန်မှာဝယ်ရလိုက်နောက်တော့မှငွေလိုလို့ရှိရင်လည်းပြန်ရောင်းတော့ပြန်လဲတော့လုပ်လို့ရနေဆိုတော့ခါကြတော့ဒီ promotion မှာကိုကတခြားကန်ဆန်းခွင့်တွေရတာဒါကျွန်တော်ပိတ်သက်နေနဲ့ပြောမယ်ဆိုလို့ရှိရင်ဒီချိန်မှာဝယ်လိုက်ပြီးကိုက lucky draw ရဲ့လက်ကန်ဆန်းခွင့်ရအောင်မယ် short scene နဲ့လည်းရအောင်မယ်ဆိုတော့ခါကြတော့နောက်ကိစ္စလေးကနောက်မှပြန်ရောင်းတော့လဲတော့ကြိုက်တာလုပ်လို့ရမယ်အခု promotion ကရှိတော့ဝယ်စီခြင်းနဲ့အနည်းဆုံးနောက်မှပြန်ကြည့်အောင်မယ်ဆိုတော့လက်ကီတော့ပေါက်ဝင်နိုင်တာပဲဆိုတော့ဒါကကျွန်တော်ကဟိုဘယ်လိုမှမပြိသက်နေရတွေးပြရဆိုတော့အခုချိန်မှာဝယ်မယ်ဆိုလို့ရှိရင်အရန်တန်တယ်ကောင်းမွန်တဲ့ပစ္စည်းတွေကိုမိဘပြည်သူတွေရဲ့မျိုးဒီအထိဓာတ်ရိုက်ဆိုင်ရှင်တွေကိုလည်းလာရောင်းချပေးနေဖြစ်တဲ့ကြောင့်မလို့ဒီထက်ယုံကြည်ရတာမရှိတော့ပါဘူးလေဒီနေရာကြီးပြောချင်ပါတယ်ပပိမျိုးကမိဘပြည်သူတွေအားလုံးနဲ့ကျေးဇူးတင်ပါတယ်